အားလုံးပဲမင်္ဂလာပါခင်ဗျာပတ်စောကနေမိတ်ဆက်ပေးခြင်းနဲ့ပရော်ဒလီယာရော stainless steel figure လေးပဲဖြစ်ပါရယ်ခင်ဗျာဒီစာပွဲလေးရဆိုရင် steel နဲ့ပြုလုပ်ပေးထားတာဖြစ်ပြီးအောက်ခြင်မှာ rubber သားလေးနဲ့အုပ်ပေးထားဖြစ်တဲ့အပြင်ဆိုင်မျိုးမျိုးရှိတာဖြစ်လို့အောက်လေးတို့ရွယ်မျိုးမျိုးအတွက်အဆင်ပြေဒီမှာပဲဖြစ်ပါရယ်ခင်ဗျာဆိုင်လေးအနေနဲ့က HS small medium large HL 2HL ဆိုပြီးတော့ဆိုင်လေးတွေလည်းရှိပါအောင်မယ်ခင်ဗျာလူကြီးမင်းတို့အနေနဲ့ဒီ product လေးကိုမှားလို့ခြင်းနဲ့ဆိုရင်တော့ပတ်စုံရဲ့ showroom တိုင်းမှာလူကြီးမင်းတို့စိတ်တိုင်းကြာလာအောင်ကြည့်ရှုဝယ်လို့နိုင်တယ်လို့ online အနေနဲ့လွယ်တူမှုတွေများစွာမှားနိုင်ပါတယ်ခင်ဗျာ